အလုတ်ကတော့တက်လို့လောက်တာတော့မဟုတ်ဘူးเนาะလှုပ်ချင်တယ်လှုပ်တဲ့နဲ့အရွယ်ရောက်လို့လည်းအမှလှုပ်ထားတယ်အဲတင်အလုတ်တင်လှုပ်ရတာပေါ့เนาะတငယ်ချင်းတွေနဲ့ပေါင်းပြီးဖွင့်ပြတာ coffee shop ဆိုလဲအဲ့ဒီဘက်မှာတော့တငယ်ချင်းတွေအခုဆို coffee တင်တဲ့နေ့ပိုင်းတက်တယ်အမှအချိန်မပေးနိုင်လို့တိတ်ပြီးမတက်ဖြစ်ဘူးပေါ့เนาะလုံးဝမတက်ဖြစ်တာသူတော့အဲ့အဲ့လိုလေးတက်ပြီးတော့တေချာလှုပ်ကြတာပေါ့အခု3ခုရဲ့အမှုပညာအလုတ်ရဲ့ဆို4ခုဖြစ်နေအမေကျမ်းမာရဲ့ဆို5ခုအဲ့5ခုအမှတယောက်တည်းကိုအချိန်မျှအောင်ပေးရတာပေါ့เนาะအဲ့ဒီတို့ကြောင့်ပရိသတ်ကြီးနားလည်းပေးပါလို့လည်းပြောချင်ပါတယ်ရှင်အရင်တော့ကလည်းဟိုအမှုပညာအချိန်ပေးခဲ့တဲ့အချိန်တော့အလုံးဝအချိန်ပေးခဲ့ပေါ့အခုကအလုံးလုံးတဲ့အချိန်ဆိုတော့အလုံးညပြီးတော့အချိန်ပေးတယ်အလုံးလုံးတဲ့နဲ့အရွယ်လေးရောက်တယ်ဆိုတဲ့ကြောင့်လည်းလှုပ်တယ်လို့အမှလှုပ်ရတာပေါ့နော်ဒီချိန်ဒီအသက်အရွယ်မှာကိုယ်ပိုင်စီးပွားရေးလုပ်နိုင်ဖို့ကအမှလွန်ခဲ့တဲ့3-4နှစ်ကြာအိမ်မက်ဆိုတော့အဲ့အိမ်မက်တွေကအကောင့်ထဲပေါ်လာပြီးလို့ရှိရင်ထုတ်လုပ်ရေးလည်းအခုဆိုကိုကမြောက်လောက်လုပ်နိုင်နေဆိုတော့အမှကျေနပ်ပါတယ်အော်မတင်ပါနဲ့မိသားစုဆိုတော့လူတိုင်းကချစ်ကြမှာပေါ့နော်အထူးသဖြင့်မသမီးမိန်းကလေးလည်းဖြစ်တယ်ဆိုတော့အမေနဲ့အဖေပေါ့နော်အမတို့အမေနဲ့အဖေနဲ့ပဲရှိရဲဆိုတော့ခါကြတော့မိသားစုလည်းနေတော့အမမိသားစုဟိုရင်းနေလည်းချစ်တယ်အခုချိန်နေအမေနေမကောင်းတော့အမပို့ပြီးတော့ဟိုရင်းနေကတဲတဲလှုပ်ဆိုတော့အခုလိုနေမကောင်းတဲ့ချိန်ကြတော့အမကားရိုက်တောင်ဖြတ်ပြီးတော့အမေကိုကျမရဲ့နီကဆောက်ရှောက်တယ်ခီးသွားပြီးစေကံပဲပြပြပမာပြမာပဲစေကံပြပြအမအကုန်လုံးအမေရဲ့အချက်လက်တွေအမေရဲ့ကျမရဲ့အသေးစိတ်ကအစပေါ့နော်အမအကုန်လုံးပြောရမယ်ဆိုလို့ရှိရင် nuts တပိုင်းတောင်ဖြစ်နေအမအကုန်ကျွမ်းအကုန်တည်အမတေချောင်းလေးလာပြီးတော့မှဘာတကယ်ဖြစ်ဟိုတကယ်ဖြစ်နေတဲ့အရာလို့အတက်ဘာစေးတောင်းရမလဲဘလို့ give ဆိုင်ရမလဲဒီထက်ထပ်မစိုးအောင်ဘလို့လုပ်ရမလဲပေါ့ဟုတ်အကောင်ဆုံးကောင်းဖို့ဆိုတာမဖြစ်လာပေမဲ့ရှိနေတဲ့အနေထားမှာတက်တက်တတနဲ့ပုံမှန်ကောင်းကောင်းမွန်ဖြစ်အောင်ပေါ့နော်ငကိုတိုင်းတော့ပြန်မဖြစ်နိုင်ပေမဲ့ရှိနေတဲ့အချိန်မှာကောင်းကောင်းမွန်မွန်နဲ့တက်တက်တတလေးဖြစ်အောင်အချိန်ပေးတယ်ပေါ့လေလာပေးတယ်ကျမကြီးအစားတောက်ကစားအမကုံကြီးဆိုင်တယ်အမေကကြီးဆိုင်နေကိုကိုလည်းပို့ပြီးကြီးဆိုင်မိသွားပါပေါ့